Mengraba, Digani Maro, YouTube channel the Google, monetization, Belusio Yama, Matidire to Miadwar, Biro, sharing lopito mapibare. General YouTube monetization self sui, subscriber to Tongue, watch hour, late on Luragoro, Mishiro Alon Timetimare. Okay, channel, video masadikin, nipping a saya, Bodo Darigo, Miera, Seleti Sonaya, Chison Channel, subscribe, Nibigo. Don't switch back here. Hobby, general YouTube monetization self-using YouTube studio tegu, Wembiro, subscriber, watch our do, Bitwabi Sumabe, Epilinogu, Playama Pebare. New include tab go for your chip bar. Okay, new include tab tag will be the obvious a posoma, Sasbrasi bar, Enyama, youtube.com, yes, Yama bar. Okay, general, YouTube website tag, you see to obvious no, a posonga, Lupungego neighbor, be sign go neighbor, Enyama, general, YouTube channel Pontagere, Gmail Congo, log in Wayama bar. But I've known you too long, it hurts to watch your blue eyes fade to gray as you fade away. Okay, Dagaro, two-step security ba. They were pure babu, Mr. Alum, TV data bare. How we general YouTube tagu, when Luja to Abisuro, Chrome Bozai, desktop Saigo, Pompe Yabamino, desktop Sai Pompu, Yabe Poga. Asset tong segu nebiro desktop site sure sagu amale chipi la yepe desktop site ဖွင့်လို့ရတော့ပါပြီခင်ဗျာပြီးတော့လူပုံအဝက်လေးကိုနေပြီး YouTube Studio ဆိုတဲ့စာကို9စက္ကန့်နဲ့ငယ်ဖြည့်ထားလိုက်ပါနော်ပြီးရင်တော့ Open New Tab ဆိုတဲ့စာကိုပေါ်လာမှာဖြစ်ပါတယ်အဲ့ဒါကိုနှိပ်လိုက်ပါနော် Okay အခုလိုမျိုးနဲ့ပေါ်လာနေပြီဆိုရင်တော့အောက်က Continue to Studio ဆိုတဲ့စာကိုနှိပ်ပြရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ YouTube Studio တက်ကိုဝင်လို့ရတော့ပြီဆိုတော့အခုကျွန်တော်ရဲ့ channel ကို monetization လုပ်ပြတော့မှာဖြစ်ပါတယ် Okay ကျွန်တော်တို့ monetization လုပ်ဖို့ဘေဘေရဲ့အောက်က $တကီတာပုံလေးကိုနှိပ်ပါမယ်နော် Okay ဒါကတော့ကျွန်တော် channel ရဲ့ subscriber နဲ့ watch hour တွေဖြစ်ပါတယ်ကျွန်တော် channel က community guideline နဲ့ရေးထားခြင်းမရှိပဲအမှန်အားလုံးကြည့်ပြီးသွားပြီဆိုတော့ apply တော့ကိုကျွန်တော်စနေပါမယ်နော်ပြီးတော့ကျွန်တော်တို့ YouTube monetization စဆက်ဖို့တော့ပေါ့နော်အဆင့်3ဆင့်နဲ့ရှိပါတယ်ပထမဆင့်တင်မှာတော့ကျွန်တော်တို့ရဲ့ channel ဟာ YouTube ရဲ့ partner program တွေကိုပါဝင်ရမယ်ဖြစ်ကြောင်း start ကိုနေပြီးကျွန်တော်တို့အမှတ်လေးတွက်ချိပြရမှာဖြစ်ပါတယ် start ကိုနေပြီးအခုလိုမျိုးစာတွေပေါ်လာရင်အောက်ကိုအနေငယ်ဆွဲချပါနော်ဒါတွေကတော့သူ့ရဲ့ policy တွေ CMC ကနေပေါ့နော်ပြီးတော့အောက်ကိုနေငယ်ဆွဲချပါအဲ့ဒါမှာအမှတ်လေးတွက်ချပြပါ Okay step 1ကိုပြောပြသွားပြီဆိုတော့အခု step 2ကိုပြောပါမယ်နော်ဟုတ်ပြီ step 2မှာကျွန်တော်တို့ဘာတွေလုပ်ရမလဲဆိုရင်ကျွန်တော်တို့ YouTube ကနေငွေလက်ခံရမယ် Google Adsense account တစ်ခုကိုဖွင့်ပေးရပါမယ်ဒီက step 2ရဲ့ကြာချိန်ကဆိုရင်2ရက်လောက်ပဲကြာပါတယ်Step 2ရဲ့ start ကိုကျွန်တော်စနှိပ်ပါမယ်ဟုတ်ပြီ start ကိုနှိပ်ပြီးအခုလိုပေါ်လာပြီဆိုရင်အရင်ကြီးကြည့်ပါတယ်ကျွန်တော်တို့မှာ Google Access account စီးပြီးသားလားမစီးတီးဘူးလားဆိုတာရွေးပြရမှာဖြစ်ပါတယ်ကျွန်တော်ကတော့ Google Access account မစီးတီးတဲ့အတွက် No I don't have an existing account ဆိုတာကိုကျွန်တော်ရွေးပြရမှာဖြစ်ပါတယ်ပြီးရင် continue ကိုထပ်နှိပ်ပါOkay ဒါကတော့ကျွန်တော် YouTube channel ရဲ့ Gmail account ဖြစ်ပါတယ်ဒီနေရာမှာအောက်က get more out of access ဆိုတဲ့နေရာမှာကျွန်တော်တို့ချိန်တာပြလို့ရပါတယ်ပြီးတော့အောက်က select your country ဆိုတဲ့နေရာမှာအရင်ရေးကြည့်ပါတယ်ကျွန်တော်တို့ဘယ်နိုင်ငံကနေငွေလက်ခံရရှိခြင်းပါတယ်လဲဆိုတာပေါ့နော်ကျွန်တော် recommend ပေးချင်တာက
US tax form အခွင့်ဆောင်နေတဲ့နိုင်ငံကိုပဲရွေးပြီးကြပါနော်လက်ရှိချိန်ထိတော့မြန်မာနိုင်ငံကနေငွေထုတ်လို့မရသေးပါဘူးခင်ဗျကျွန်တော်တို့ငွေထုတ်ချင်တဲ့နိုင်ငံကထိုင်းနိုင်ငံလားဂျပန်နိုင်ငံလားဆိုတာဒီချက်လေးရွေးပြီးကြပါမယ်မိတ်ဆွေတို့ဟာထိုင်းနိုင်ငံကိုရွေးလိုက်မယ်ဆိုရင်တော့ထိုင်းနိုင်ငံရဲ့ US tax form နဲ့ထိုင်းလိပ်စာကိုပဲဖြည့်ပြရပါမယ်ကျွန်တော်ကတော့ Australia ကနေငွေထုတ်မှာဖြစ်လို့ Australia နိုင်ငံကိုပဲဖြည့်ပါမယ်နော်ပြီးရင်အောက်က yes ဆိုတာကိုအမှတ်ချပြရပါမယ်အဘိဒီညမှာအပေါ်ဆုံးမှာကတော့ကျွန်တော်တို့ထည့်ချင်တဲ့နာမည်ကိုထည့်လို့ရပါတယ်ပြီးတော့အောက်က address line 1 line 2ဆိုတဲ့နေရာတွေမှာကျွန်တော်တို့ pin ကိုလက်ခံရရှိမဲ့လိပ်စာကိုထည့်ပေးရမှာဖြစ်ပါတယ်ပြီးတော့အောက်မှာ state ရယ် postal code ရယ်အောက်ဆုံးကဖုန်းနံပါတ်ကိုတော့မထည့်ချင်လည်းရပါတယ်အခုကျွန်တော်ကတော့ Australia နိုင်ငံကိုရွေးခဲ့တာဖြစ်တာကြောင့် Australia နိုင်ငံရဲ့လိပ်စာ address ကိုကျွန်တော်ထည့်ပေးပါမယ်တကယ်လို့မိတ်ဆွေတို့ကထိုင်းနိုင်ငံကိုရွေးခဲ့တယ်ဆိုပါစို့ထိုင်းနိုင်ငံရဲ့လိပ်စာကိုပဲဖြည့်ပြရပါမယ်ဟုတ်ပြီလိပ်စာတွေအားလုံးအမှန်ဖြည့်ပြီးသွားပြီဆိုရင်တော့အောက်ဆုံးက submit ဆိုတဲ့ဟာကိုနှိပ်ပြရပါမယ်နော်โอเคကျွန်တော်တို့ Google AdSense account set up လုပ်တာကတော့ရသွားပါပြီမိတ်ဆွေတို့မှတ်ထားပေးရမှာက step 2နေရာမှာ2ရက်လောက်ကြာနေပါတယ်โอเค step 2ကတန်းပြီးသွားပြီဆိုတော့ step 3မှာကကျွန်တော်တို့ဘက်မှာဘာမှလုပ်ပြစရာမလိုတော့ပါဘူးเนาะ3 4 5ရက်လောက်ဒီတိုင်းစောင့်ပြလိုက်ရုံပါဥပမာပြောမယ်ဆိုရင်ကိုမလေးစီကအဖီစောင့်ပြရတယ်လို့မျိုးပေါ့ဗျာကျွန်တော်တို့ရဲ့ channel မှာဘာဗီဒီယိုတွေကိုတင်ထားပါတယ်လဲသူမဲ့တချင်းဗီဒီယိုတွေကိုတင်ထားလားငွေရှာဖို့ထိတ်တန့်သလားဆိုတာတွေပေါ့เนาะ YouTube ဝန်ထမ်းတွေကစစ်ဆေးပြီးတော့ဆုံးဖြတ်ပြီးတော့မှာဖြစ်ပါတယ် step 3နေရာမှာဆိုရင်3 4 5ရက်လောက်ကျန်နေပါတယ်ခင်ဗျာ step 3ကနောက်ဆုံးဆင်းပေါ့เนาะကျွန်တော်တို့ step 3 အောင်သွားပြီဆိုရင် YouTube ပေါ်မှာဗီဒီယိုလေးတွေဖန်တီးပြီးတော့ငွေစဆရာလို့ရတော့ပါပြီခင်ဗျာ step 3နေရာမှာကျွန်တော်တို့ရဲ့ channel monetization on လားမ on ဘူးလားဆိုတာဘယ်လိုနဲ့သိရှိနိုင်မလဲဆိုရင်တော့ကျွန်တော်တို့ရဲ့ Gmail account ထဲကိုအခုလိုမျိုးနဲ့ congratulation ဘာငါပေါ့ဗျာမျက်စာတစ်စုံကိုလက်ခံရရှိမှာဖြစ်ပါတယ်ပြီးတော့ browser ထဲက YouTube Studio တဲ့ကိုတော့ဝင်ကြည့်မယ်ဆိုရင်တော့အခုလိုမျိုးနဲ့ပေါ်လာမှာဖြစ်ပါတယ် YouTube channel monetization on တော့ပြီဆိုတော့နောက်ဆုံးအဆင့်မှာကျွန်တော်တို့ရဲ့ Google AdSense account pin ကိုလက်ခံရရှိဖို့ tax form ဖြည့်ဖို့ပဲကြံပါတော့တယ် tax form ဖြည့်နေကိုတော့နောက်ဗီဒီယိုမှာကျွန်တော်တင်ပြပါမယ်နော်အခုဗီဒီယိုကိုကြည့်ရှုပြီးတဲ့သူများအားလုံးအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ် Okay နောက်ဗီဒီယိုမှာကျွန်တော်တို့ပြန်ဆုံမယ်နော်